25ရက်5လ2008ခုနှစ်ကျွန်တော်တို့မြို့မှာဂုံတူးဆောင်တတိယဆင့်ပစ္စည်းပိုင်းမှာပရိသသမုပ္ပတ်ကျောင်းကျိုးဆက်နဲ့ပတ်သက်ပြီးလေ့လာတဲ့နေရာမှာမနေ့တုန်းကကျွန်တော်တို့ဖတ်တပစ္စယဝေဒနာနေရာနာဖြစ်ရောက်ပါပြီနော်ဖတ်တမှာအကြောင်းအကျိုးဖတ်တရဲ့အကြောင်းဖတ်တရဲ့ဒီသဘောချင်းအတူတူပဲဒါကြောင့်ဒါမေးချေလို့ပြီးဒီမှာဇေယားလေးနဲ့ဖွင့်သွားဒါဒီဘက်အနောက်ပိုင်းကထူးခြားချက်မရှိဘူးဒါမဲ့မြင်နေအောင်ကျွန်တော်တို့ပြောတော့မယ်သတ္တမှာသတ္တလို့ပြောရင်စေတသိက်သို့တော်ပဋိစ္စသမုပ္ပတ်ကြောင့်ကျိုးဆက်တဲ့ကိုယူတဲ့နေရာမှာကောက်ယူမဲ့ဖတ်တာသည်စိတ်ရှိဆက်၉ပါးမှာရှင်တဲ့ဖတ်တာမဟုတ်ဘဲနဲ့လောကီဝိဘက်စိတ်32ပါးမှာရှင်တဲ့ဖတ်တာစေတသိက်ကိုကောက်လိုက်မယ်အဲ့ဒီမှာဖတ်တာနဲ့ပတ်သက်ရင်တလာယတနာဆိုတာအတွင်းအာယတနာ6ပါးဣစရိကာယတနာ6ပါးကိုကောက်ထားတာဖြစ်တဲ့အတွက်ဓဝရ6ပါးကိုကောက်တဲ့အတွက်ဒွါရ6ပါးမှာအာယုံ6ပါးတက်ရင်ဖြစ်လာမဲ့ဖတ်တာ6မျိုးကောက်တော့မယ်။နော်ဒါကြောင့်သက္ခုအယေဒနာဆိုတဲ့သက္ခုဒွါရမှာရူပယုလာတက်ရင်ဖြစ်လာမဲ့သက္ခုဝိညာဉ်တွေနဲ့ရှင်နဲ့ဖတ်တာကိုသက္ခုတန်ဖတ်တာ။သောတယေဒနာဆိုတဲ့သောတဒွါရမှာတတယုလာတက်လို့ဖြစ်လာမဲ့သောတဝိညာဉ်စိတ်နဲ့ရှင်မဲ့ဖတ်တာကိုသောတတန်ဖတ်တာဒီပုံစံတိုင်းသွားလိုက်ရင်ဌာနတန်ဖတ်တာဇိဝတန်ဖတ်တာကာယတန်ဖတ်တာဖြစ်သည်စေတွေတော်တွေဂါတွေဇီတွေကာတွေဖြစ်တဲ့အတွေ့တွေပိစဝိညာဉ်တစ်စဲမှာရှင်းနေဖတ်တာပြီးသွားပြီဒါဆိုရင်လောကီဝိဘက်စိတ်32ပါးရဲကဒီ10ပါးကိုနှုတ်လိုက်တဲ့အခါကျန်နေမှာဒီလောကီဝိဘက်စိတ်22ပါးနဲ့ရှင်းနေဖတ်တာဒီမနောတန်ဖတ်တာသာဒီတလာယရဏပစ္စယဖတ်တော်လို့ကောက်ယူမဲ့ဖတ်တာအကျိုးဖတ်တာလေဒါပဲတခါအကြောင်းဖတ်တာအကြောင်းဖတ်တာကိုကြတော့စဉ်းစားကြည့်ဒီမှာမေးဆွေများသကုတော်ရမှာရူပယုံလာတိုက်တယ်လာတိုက်တဲ့အချိန်မှာသကုဝိညာဉ်စိတ်နဲ့ရှင်နေမှာဒီတပ္ပစိတ်တာတာရဏစိတ်သိခုနှစ်ပါးမဟုတ်ဘူးလားဟုတ်တယ်နော်အဲ့ဒီအချိန်မှာတပ္ပစိတ်တာတာရဏစိတ်သိခုနှစ်ပါးကိုကြည့်ရင်ဖတ်တာဝေဒနာတင်ညာစသည်ဖြင့်ရှိတဲ့အတွက်အဲ့ဒီမှာရှင်နဲ့ဖတ်တာဒီသကုတံဖတ်တာအဲ့ဒီမှာဖတ်တာကိုအကြောင်းပြုပြီးဖြစ်လာမဲ့ခံစားမှုဝေဒနာကြတော့သကုတံဖတ်တာကြောင့်ဖြစ်လာမဲ့ဝေဒနာဖြစ်တဲ့အတွက်သကုတံဖတ်သဇာဝေဒနာဒါကြောင့်တရားကိုယ်ကိုကြည့်လိုက်တော့ဝေဒနာကိုကြည့်လိုက်ရင်ဝေဒနာဒီလဲ6မျိုးပဲအဲ့တော့ဝေဒနာစေတသိက်ဒီလေသဗ္ဗစိတ်တာဖြစ်တဲ့အတွက်တကယ်ဆိုရင်စိတ်89 120မှာရှင်တဲ့ဝေဒနာဖြစ်ရမယ်။သို့တော်ဒီမှာကတော့အခုကျမတို့ကောက်နေတဲ့အပိုင်းလေးကတုတ်တန်တာဗာဇနီယနီးနဲ့ကောက်ထားတာဖြစ်တဲ့အတွက်လောကီဝိဘက်စိတ်32ပါးမှာရှင်တဲ့ဝေဒနာပဲကောက်တဲ့အတွက်သကုဝိညာဉ်တွေမှာရှင်တဲ့ဖတ်တာကြောင့်ဖြစ်လာမဲ့ခံစားချက်ဝေဒနာဖြစ်တဲ့အတွက်သကုတန်ဖတ်တစာဝေဒနာဆိုတာလေသကုဝိညာဉ်တွေ၌ရှင်သောဝေဒနာစေတသိက်မြင်နေတော့ဒါဆိုရင်ဝေဒနာလည်းဘယ်နှမျိုးလဲ6မျိုးအဲ့ဒီဝေဒနာ6မျိုးကိုလည်းဓမ္မမရှိတို့ရဲ့ဇယားမှာပို့ရှင်းတယ်သကုတန်ဖတ်တစာဝေဒနာသောတာတန်ဖတ်တစာဝေဒနာဂာဏတန်ဖတ်တစာဝေဒနာဇိဝါတန်ဖတ်တစာဝေဒနာကာယတန်ဖတ်တစာဝေဒနာနဲ့မနောတန်ဖတ်တစာဝေဒနာတရားကိုကြောက်ကြည့်လိုက်သကုဝိညာဉ်တွေ၌ရှင်သောဝေဒနာစေတသိက်သည်သကုတန်ဖတ်တစာဝေဒနာမိဆိုကြည့်လိုက်ပါဦးသောတာတံဖတ်သဇာဝေဒနာမိဤသာနာဝိညာဉ်တွေ၌ရှင်သောဝေဒနာသည်တံဖတ်သဇာဝေဒနာမိဤဇေဝဝိညာဉ်တွေ၌ရှင်သောဝေဒနာစေတသိက်သည်ဇေဝဒါဆိုရင်ဒွေ30ကုန်သွားပြီ။ဒါဆိုရင်လောကီဝိဘက်စိတ်32တရားဒွေ30နှုတ်ကျန်လာသည်။လောကီဝိဘက်စိတ်22ပါး၌ရှင်သောဝေဒနာစိတ်သိသည်။အဲ့တော့ဝေဒနာတွေအကုန်လုံးဒီဝေဒနာ6မျိုးစလုံးဒီတွေးထီမှုဖတ်တာကြောင့်ဖြစ်လာတဲ့ဖတ်တာပစ္စယဝေဒနာအခုတောက်မှာအကျိုးဝေဒနာအကျိုးဝေဒနာ6မျိုးဒီဖတ်တာကြောင့်ဖြစ်တဲ့အတွက်သူ့ကိုဆိုတဲ့အခါမှာတံဖတ်သဇာဝေဒနာလို့ကောက်ထားတယ်နားလည်ပြီနော်အဲ့ဒါဒီအကျိုးဝေဒနာအကျိုးဝေဒနာကိုအဲ့ဒီပုံစံယူသလိုနောက်တနည်းဝေဒနာနေနဲ့ယူရင်အကြောင်းဝေဒနာကျမတို့စာအုပ်ထဲမှာစာမျက်နှာ9မှာကြည့်
အဲ့ဒီမှာဝေဒနာဆိုတာတွေ့မယ်အဲ့ဒီဝေဒနာကိုကြတော့လေတနည်းယူလိုက်ခုနကအဘိဓမ္မာသယုတ်နဲ့ကောက်သွားတာအခုဒါကိုပဲနောက်တနည်းပြောလို့ရှိရင်ဓမ္မမေဆွေများဥပမာဆိုပါဆိုမြင်လွယ်အောင်ပြောရင်သကုဝိညာဉ်တွေ၌ရှင်သောဝေဒနာလို့ပြောရင်သကုဝိညာဉ်တွေနှစ်ခုစလုံးသည်ဘာဝေဒနာလဲကြည့်လိုက်ဥပိ္ပခာကြီးပဲတောတွေဂါတွေဇီတွေအထိသည်ဥပိ္ပခာကာတွေလို့ပြောရင်ဒုက္ခပါမယ်ဒုက္ခပါမယ်ဟုတ်သလားလောကီဝိဘက်စိတ်22ကိုကြံ့မယ်လောကီဝိဘက်22ကိုကြည့်ရင်သောမနတ္တရှိမယ်ဥပိ္ပခာရှိမယ်ဆိုတော့ဒါလည်းမျိုးတူတဲ့ကိုထည့်လိုက်လို့ရှိရင်ကြည့်လိုက်ဝေဒနာ5မျိုးလုံးရှိနေတယ်ဒါကိုအနုဘဝနာနဲ့ထည့်လိုက်တော့ဒုက္ခတွေလည်းဝင်သွားတယ်ဒုက္ခတွေလည်းဝင်သွားတယ်အဒုက္ခမဒုက္ခဆိုတဲ့ဥပိ္ပခာတွေရောဝင်မဝင်ဒါဆိုရင်နောက်တနည်းပြောရင်ဒီမှာကြည့်ရင်ဒုက္ခဝေဒနာဒုက္ခဝေဒနာဥပိ္ပခဝေဒနာတို့ရဲ့အစွမ်းနဲ့လဲဘာဖြစ်လဲဝေဒနာ၃ပါးသည်ဝေဒနာမိပါဤဆိုတာလဲအတူတူပဲမဟုတ်ဘူးလားသဘောပေါက်တယ်နော်ဒါကြောင့်ခုနကလိုမျိုးကောက်တာကဟလာစကုစက္ခယေဒနာရှိတယ်တလာယေဒနာပြည့်စရာဖတ်တော်လို့ပြောတဲ့အတွက်စကုဓွာရမှာရူပယုံလာတိုက်လို့ဖြစ်လာမဲ့စကုဝိညာဉ်စိမ့်နဲ့ရှင်နေတဲ့ဖတ်တာကြရင်စကုတန်ဖတ်တာဟုတ်ပြီနော်အဲ့ဒီမှာခံစားချက်ဝေဒနာဆိုတော့ကျွန်တော်တို့အဘိဓမ္မာလေးကိုပြန်စဉ်းစားလိုက်ပေါ့မြင်သိစိတ်တွေဖြစ်တဲ့နေရာမှာအိဋ္ဌယုံကိုပဲမြင်မြင်အနိဋ္ဌယုံတွေပဲမြင်မြင်ဖြစ်လာသည်များအကုန်လုံးဒီဥပိ္ပခာကြီးပဲမဟုတ်ဘူးလားကျွန်တော်တို့အဘိဓမ္မာတော့ကောက်ခဲ့တယ်တန်စင်ပန်းအလှကိုမြင်ရခိုက်နိုင်ဖြစ်တော့ခံစားမှုဝေဒနာဆိုရင်ဒဇင်မန်းလေးမြင်နေတော့စိတ်ဆန္ဒသဘောသောမနတ္တလို့မကောက်ပါဘူးဒဇင်မန်းကိုမြင်ရခိုက်လို့ပြောတဲ့အတွက်ဒါဒီအိဋ္ဌာယုံကိုမြင်တဲ့အတွက်အာဟိကုတလဝိပဲသခုဝိညာဉ်ဟုတ်မဟုတ်ဒါဆိုရင်ဘာဝေဒနာဥပိ္ပခာလို့ကောက်ခဲ့တယ်လို့ပဲသဘောပေါက်တယ်နော်ဒါကြောင့်စက်တွေးမှာရှင်တဲ့ဝေဒနာသည်သခုတန်ဖတ်သစာဝေဒနာတော်တွေးဂါတွေးဇီတွေးဟုတ်ပြီနော်အဲ့ဒီအထည်ကိုကြည့်ရင်အာကုတလဝိပဲသခုဝိညာဉ်အာဟိကုတလဝိပဲသခုဝိညာဉ်ပုံစံမျိုးကုတလဝိပဲဒီလည်းရှိမယ်အကုသလဝိဘက်တွေလည်းရှိမယ်ဆိုတော့အနိဋ္ဌာယုံတွေလည်းပါမယ်အိဋ္ဌာယုံတွေလည်းပါမပါအနိဋ္ဌာယုံဖြစ်ပေမဲ့မြင်ကိုက်ကြားကိုက်နံကိုက်စားကိုက်ထိစားကိုက်ထိကိုက်မပါဘူးပေါ့မြင်ကိုက်နံကိုက်ကြားကိုက်စားကိုက်စသည်ဖြင့်အချိန်တွေမှာကြည့်မယ်ဆိုရင်ဒါတွေအကုန်လုံးသည်အဒုက္ခမဒုက္ခကြီးပဲအဲဒါပေမဲ့အနိဋ္ဌဖွတ်ရပါယုံတွေကာယတော်တော့လာပြီဆိုရင်အကုသလဝိဘက်ကာယဝိညာဉ်ဟိဆိုရင်ဒုက္ခဟုတ်တယ်လားအိဋ္ဌာယုံနေကာယတော်ရမှာလာလို့ဖြစ်လာမယ်အာယကုသလဝိဘက်ကာယဝိညာဉ်ဆိုရင်ဒုက္ခဘာဒုက္ခဘာဒုက္ခလဲခန္ဓာကိုချမ်းသာတဲ့ဒုက္ခခန္ဓာကိုချမ်းသာတဲ့ဒုက္ခရဲ့ခန္ဓာကိုဆင်းရဲတဲ့ဒုက္ခကာယဝိညာဉ်တွေးဒါဆိုရင်တွေးတဲ့စေကိစ္စပြတ်သွားပြီဒေါကိဝိဘက်စေ22ကြံမယ်အဲ့ဒီ22ကိုကြည့်ရင်သောမနတ္တရှိမယ်ဥပိ္ပခာရှိမယ်ဒါဆိုရင်ကျမတို့ကအဲ့ဒါတွေအကုန်လုံးကိုထည့်လိုက်တဲ့အခါကျရင်ဝေဒနာလို့ကြည့်လိုက်မယ်ဆိုရင်ဒုက္ခရဲ့ဒုက္ခရဲ့ဥပိ္ပခာရဲ့လို့ဘယ်လိုယူလို့ရလဲ၃မျိုးယူလို့ရတယ်နားလည်တယ်နော်အဲ့တော့ဒီအပေါ်မှာမူတည်ပြီးတော့အခုပြောသွားတာဒီအကျိုးဝေဒနာအကြောင်းဝေဒနာအဲ့ဒီမှာဝေဒနာကိုအကြောင်းဘက်မှာကောက်တာကြလို့ရှိရင်တော့များသောအားဖြင့်အခုလိုကောက်တယ်ဒုက္ခရဲ့ဒုက္ခရဲ့ဥပိ္ပခာရဲ့လို့ကောက်တယ်ဟုတ်ပြီနော်ဝေဒနာရဲ့အဓိပ္ပာယ်ကဘာဖြစ်တာလဲဆိုအာယုံရဲ့အရတာကိုခံစားတယ်ခံစားချက်မှာအာယုံရဲ့အရတာကိုခံစားတဲ့အတွက်အာယုံလိုက်ခံစားတဲ့အနုဘဝနာနဲ့ပြောရင်ဝေဒနာ၃မျိုးပဲကောက်ကြတယ်ဒုက္ခချမ်းသာမယ်ဒုက္ခဆင်းရဲမယ်အဒုက္ခမဒုက္ခဆိုတဲ့ဥပိ္ပခာအတိတ်တင်ဖြစ်မယ်အဲ့ဒီပုံမှာအဲ့ဒီဝေဒနာဒီအကြောင်းဝေဒနာခံစားချက်ပေါ်မူတည်ပြီးတော့ဝေဒနာပစ္စယတဏှာကူတော့မယ်ဟုတ်တယ်လားဝေဒနာပစ္စယတဏှာဆိုဒီခံစားချက်ပေါ်မူတည်ပြီးတော့လိုချင်ကြတာဒါကြောင့်တတ္တဝါတွေအစင်းလာလေးတစ်ခုလိုချင်နေဒီအစာလေးတစ်ခုကိုစားခြင်းနေတယ်ဆိုရင်အဲ့ဒါဘာဖြစ်လို့စားခြင်းလဲစိတ်လို့စားခြင်းနဘောပြောမယ်ဆိုစိတ်လို့စားခြင်းနဘောဟုတ်လားမဟုတ်ဘူးလားအဲဘာလို့ကြည့်တယ်လဲဟာဟာလားကြိုက်လို့ကြည့်တယ်ပေါ့ဒီလိုသုံးရတဲ့နေရာမှာကျွန်တော်တို့ကဒီအစင်းကိုကြိုက်တယ်ဆိုတာကြိုက်တယ်ဆိုတာတဏှာအစင်းကိုကြိုက်တယ်ဆိုတာတကယ်တော့အစင်းကိုကြိုက်တာမဟုတ်အစင်းကိုခံစားလိုက်တဲ့အခါမှာစိတ်ချမ်းသာသွားရင်အဲ့ဒီချမ်းသာတဲ့ခံစားချက်ကိုကြိုက်တာမြင်တာချင်းအတူတူသူ့ကိုတွေးလိုက်ရရင်သူ့ကိုမြင်လိုက်ရရင်ဟာလားစိတ်ချမ်းသာလို့အဲ့ဒီဟာလေးကိုထက်ခါထက်ခါကြည့်ခြင်းလို့ကြိုက်တယ်ဆိုတာဖြစ်သွားတာဟုတ်လားမဟုတ်ဒါကြောင့်အားလုံးထဲမှာဒီတရားကိုသူရွေးသွားတယ်ဆိုတာသူခံစားချက်ကသူချမ်းသာတယ်ထင်လို့ကြိုက်တာပေါ့ဒါဆိုရင်
看怎么来听路这的时候为了那边下真那边不好的啦哎你你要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 啊你在哪里够弄的背包目的来所以看啥背包目的他呗。第三类的苦啥类的你啊嘛前哪里路看啥这个里去第三类我都在你啦呗。他讲怎么路那毕业路八路的怎么路啊在他来说啊第二类我看啥呀啦啊啦都的前哪路都啊在的说的不算切多大的。第二呢我过摸一类路就啥这个路你他有没有那么我在你的嘴那我为什么把路在你看啥的他就为了那别下在那批的嘴而你在那嘛为了那我就来的你还在你东部被修弱的好比呢而你为了那东部有了在那里看啥的深夜里看啥的啊等一等看啥的时候为了那别下在那我有意都卡为了那别下在那都卡为了那别下在那阿罗卡马杜卡说的乌比卡维德纳比夏在那所谓维德纳比夏在那孤独家里阿里那里美国人家一切找来的比得马勒夫马哟阿查查那边马乌米的杜卡维德纳千万来看啥这招提波马在那批的说了他来看你不千万路过路进那位他来看你杜卡维德纳比夏在那深夜来看啥这提波马不杜卡路进马里美国出来好啦，比你妈乱来查，表给比比。啊，天天看啥子的，就你老嘞，不都个逻辑嘛嘞？这个所以都看叫哪，在哪去查不？他说没光出来，在哪来报嘛？都报了表嘞，都看为了那比赛，在哪路表嘞？你阿妈，现在看啥木有逻辑那么好不？现在看啥木有就你嘞一切嘛，别做嘛，你现在个那么嘞，现在路呀一切。今天路的前大门看啥结果尿比罗马地震哪对哪么对了啊哭老老子嘛都就你啦吧嘞都卡围着哪他讲谁用你把你见你的你才能搞你骗你的啥都卡围着哪呗地都卡围着哪不嘛特对比罗路进你啦不别说我今天见你搞么嘞他们那盘你搞嘛不然后都拉老你搞嘛不啥地方都卡个路没喔千老烂对比罗在哪去打吧打里啊乌个马里比打的。说你就是谁谁谁谁谁救你的。谁谁谁谁救你不嘛来在哪去你啦嘛。你谁谁有没有路径他们。你谁谁谁谁啊路没清流。你要你真的烂对比罗啊你现在呢就千老嘛这个说千老就嘛千老嘛里。他们你要你真的呗就得表达的啊在心里啥烂对来的。啊哭了别说白嘛罗就看多么难打。他们没那个家人呢我千老嘛八百路。你要你这这个人就听他的不听他说的啊面呢别出发了。哎听你呢呗烂比罗拍嘴比罗呗地不瓦里啊你们论来那呗没了。这个是什么没比啦地多嘛地我刚一说的呢地不来着不地不瓦里啊不要因为是受洗啊一类。好比呢他们没把你的屁屁拍嘴他了没拍嘴他了。啊估计嘛你别都看就你的不顾你说的自己这个都是所以。啊啥啥呀呀啥也无也你也唱也啊共同啊新鲜啦没新鲜啦。他说你提不完也不要因为不会高米嘞。没路径呢老婆。提不完我都没路径不。大便妹在那里在前前马路。啊啦没那盘都是高的非常高的高啊路线呢拉马呗。哎都是路大的压来俺路路俺路母拉里一摘呢。见比如新鲜那个高也是的苗林在信不信母拉在一起去嘛去嘛呢。去欧呢母拉你给的 A 呢的住嘛没找过。好啦母拉他的这些不理我感情的住进嘛住嘛不。他这些人的这些人呢这家的水牛的米大树的没事的是吧母拉的话等等我问哭着掉开屁股没骗你了。他说没苗林见的了。对信哎啦就靠为了那些事在哪里。啊对对你就你的。啊刚一没好的怎么说的他对对的不说的啊哭你的对对不能三男用为男用雷男用雷不能。好啦先来没先来不先来没先到多多那如果你的家人等下要提包给人好啦等着头脑压给人啊摸一压给人说的啊等着啊来不高难没有论了没有论啊哭你说啊等着没拿来啦不理好的啦他们没就算你的说不拿来啦不拿来啦哎拿来的不是钱大嘛的啊那牛林在那里怎么入这里
တွေ့တာပဲမဟုတ်လားရတာတကယ်ဆိုဆွတ်လွတ်လိုက်တော့လေဆွတ်လွတ်နိုင်လားမဆွတ်လွတ်နိုင်ဘူးဒီနေရာဒီရက်ကမတိုးတဲ့ဘူးဒီနေရာမှာသဘာဝဘေးတန်နေကျုံနေတဲ့ဒီရက်လိုမျိုးမနေနဲ့တော့လေဆိုပါဆိုရဲ့ပฏิရူပဆိုတဲ့အဆောက်အအုံအစဉ်ပြေတဲ့နေရာပြောင်းလာပါတော့လားဆိုလေဒီနေရာလေးဒီအစဉ်မပြေတော့ခုလောလောဆယ်တော့အစဉ်မပြေတော့ဘူးသို့တော်လေဒါကသွားလေသူကြီးခေါင်းချတဲ့နေရာဘသူဖြစ်တဲ့နေရာဆိုပြီးဒီနေရာပေါ်မှာလည်းတွေ့တာပဲမဟုတ်ဘူးလားဒါကြောင့်တွေ့တယ်ဆိုတဲ့လိုချင်မှုတဏှာဒီခံစားချက်ပေါ်မူတည်တာကြီးပဲနားလေပြီနော်ဒီတဘာဝလေးဒီကိုကနားလေနေရမယ်ကဲဒါဆိုရင်ဝေဒနာမှာအကျိုးဝေဒနာပြောရင်ဖတ်တာ6မျိုးရှိတယ်လို့ဝေဒနာလေ6မျိုးအကြောင်းဝေဒနာလို့ပြောရင်6မျိုးလည်းပြောလို့ရတယ်ခုနလို3မျိုးပြောရင်ရောအထူးတူပါပဲနားလည်သွားပါပြီနော်